င်္ဂလာပါ။ E-round way food ဒီစဉ်းစားနေကြိုဆိုလိုက်ပါတယ်။ဒီနေ့ကျွန်တော်တို့ရောက်နေတဲ့နေရာကတော့လက်မတော်၃လက်မှာရှိတဲ့ကျွန်တော်တို့မော်လမန်ဆွဲဆောက်တောက်ဆိုင်ဖြစ်ပါတယ်။ဒီဆိုင်မှာဆိုရင်တော့ကျွန်တော်တို့မွန်ဆားစာ၊ထိုင်းစားစာ၊တေယုဆားစာတွေကိုသုံးလေးစားရောက်ချပေးနေတဲ့ဆိုင်လေးဖြစ်ပါတယ်။ကျွန်တော်တို့အခုဆိုင်ရှိလဲရောက်နေပြီဆိုတော့ကျွန်တော်တို့ဆိုင်လေးကိုဝင်ကြည့်လိုက်ရအောင်။အားလုံးကျွန်တော်လည်းလိုက်ခဲ့ကြအောင်။ခုဆိုလို့ရှိရင်မာနာတဲ့ဟင်ပွက်တွေလည်းကျွန်တော်အရှိမရောက်နေပြီအားလုံးလည်းဆုံနေပြီဒါဆိုရင်ကျွန်တော်ပထမဆုံးပေးဆက်ပေးတဲ့ဟင်ကတော့ဖြစ်ချင်းကတုံရချစ်တဲ့ဖြစ်ပါတယ်အဲဒီမှာနောက်တစ်မျိုးမေးဆက်ပေးမှာကထိုင်းဆက်တိုင်းသူနာမှာချော်ဖြစ်ပါတယ်ဒီကောင်လေးကတော့ဒါလေးနဲ့တို့စားရတာဖြစ်ပါတယ်ဒါတော့ထိုင်းမှာလူချက်များတဲ့ဟင်လျာတစ်မျိုးပဲဖြစ်ပါတယ်နောက်တစ်မျိုးကျွန်တော်မေးဆက်ပေးချင်တာကတော့မော်လမြိုင်စတိုင်းချက်ကလေးချက်ဖြစ်ပါတယ်။သူကတော့မဆလန်လန်လေးနဲ့ချက်တာမဆလန်လန်လေးကိုတင်းနေတာပဲ။တတဟင်ကြိုက်တဲ့လူတွေတက်ဆိုင်တာဒါအမှန်အရသာတစ်မျိုးစမ်းတယ်မယ်ဟင်လာလေးတစ်ခွက်ဖြစ်ပါတယ်။နောက်ထပ်မိတ်ဆက်ပေးချင်တာကတော့ကျွန်တော်တို့ဒါချက်ခမေရလာတဲ့ကြောက်ဖွင့်တုံးပဲဖြစ်ပါတယ်။ဒါကတော့ safe ဝင်ပါတယ်။ဒီကျွန်တော်တို့ဒီလေပင်ကြီးဒီမိုက်အတွက်တုံးဝတင့်တော်တဲ့ဟင်လန်တစ်ခွက်ပဲဖြစ်ပါတယ်။နောက်ထပ်မိတ်ဆက်ပေးချင်တာကတော့ငနဲ့လုံးကြောက်ဖြစ်ပါတယ်။ဒါတော့အဲကလေးတွေတုံးကစိုင်းနေတမဲ့အစားအစာတပဲဖြစ်ပါတယ်။အဲဒီဆိုင်အောင်ကျလာတဲ့လူတွေကကျွန်တော်တို့ဒီမိသားစုတွေတငငယ်ချင်းတွေမိစေပေါင်းတင်နေအာတပေါ်တင်တာတပေါ်မျိုးပေါ့နော်လာစားကြတဲ့ဟာကြမှာဒီကိုကလေးငယ်တွေတက်ဆိုင်ဒီဟင်းလျာလေးကမဖြစ်မနေမှတင်တဲ့ဟင်းလျာတမျိုးပဲဖြစ်ပါတယ်။ကဲနောက်ထပ်ကျွန်တော်ပြောချင်တဲ့ဟင်းညိုလေးကတော့ကျွန်တော်တို့ဒါကမုံဟင်းညိုလေးပဲဖြစ်ပါတယ်။ကျွန်တော်မာထားတော့ကျွန်တော်ကအဲပစုံနဲ့မာထားပါ။အဲမိတ်ဆွေတို့ကတော့မှာချင်တော့ကျွန်တော်တို့ဒီကိုချိုင်းနဲ့တရအသားတွေကျွန်တော်ပင်ကဆိုင်နဲ့မှာလို့ရပါတယ်။နောက်ဆုံးတစ်ခုကျွန်တော်မိတ်ဆက်ပြချင်တာတော့ဒီဆိုင်ရောက်လို့ရှင်ကျွန်တော်တို့မဖြစ်မနေကျွန်တော်မှာတင်နေကျွန်တော်တို့ဒါကခဏအောင်မှာပမာချက်လေးချက်ထားတာ။အမမဆလာချက်လေးပေါ့နော်ကျွန်တော်ချက်ထားတာကျွန်တော်မှားထားတော့ကျွန်တော်တို့ဒါကတော့အဲ 1.3 kg လောက်တော့ရှိတယ်ဈေးနှုန်းအဖြစ်ဆိုတော့ကျွန်တော်တို့3000ဝန်းကျင်လောက်တော့ရှိတယ်ပေါ့နော်ဒီဆိုင်မှာဆိုရင်ကျွန်တော်တို့ဒီခန်းန်းတွေကိုကျွန်တော်တို့ဒီ kg လိုက်ကျွန်တော်မှားလို့ရတယ်ပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်ဆက်ဆားလိုက်ပါအောင်မယ်ဒီလိုမျိုးစိတ်ဝင်စားပဲကောင်းတဲ့အစားလုပ်ကောင်းတဲ့ဈေးလေးချိုတဲ့အစားတောက်တွေကိုကျွန်တော်တို့ foodie pick ကနေအပတ်စဉ်တက်ဆက်ပေးမှာဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာလည်းကျွန်တော်တို့ပြန်လည်းတွေ့ကြမယ်ဒီနေ့တော့ဒီလောက်ပါပဲအားလုံးပဲတတ်တာ